မြမရုပ်ရှင်လောကဟာလွန်ခဲ့တဲ့နှစ်ပေါင်း40ဦးလို့အစိုးရလက်ထက်ခဲကဆိုရှယ်လစ်စီးပွားရေးစနစ်တည်ဆောက်ဖို့ပုဂ္ဂလိကပိုင်ရုပ်ရှင်ရုံ19ရုံကိုပြည်သူပိုင်တင်စီတာနဲ့ရင်ဆိုင်ခဲ့ရပူပါတယ်။1986ကစပြီးအစိုးရအဆက်ဆက်လက်ထက်ရုပ်ရှင်ရုံတွေတစားတစားနဲ့တင်စီရင်မြမပြည်ရုပ်ရှင်ရုံရင်ကျွေးမှုလဲကြောက်ွယ်လို့နှီးပါဖြစ်လာခဲ့ပါတယ်။မြမပြည်မှာရုပ်ရှင်ရုံပေ
င်တုန်းကတော့ရုံပေါင်း240လောက်ရှိပါတယ်သူဒီနေ့ဒီချိန်ကမှနိုင်မြန်မာတပီလုံးမှာရုံပေါင်း40လောက်ပဲကျန်ပါတော့ကျန်တော်တော်များများယုံတွေကစီးပွားရေးကိုအကြောင်းပြပြီးတော့ယုံတွေဖြတ်ပြီးတော့ဟိုတယ်လုပ်ကြတယ်နော်ပြီးတော့ shopping mall တွေလုပ်ကြတယ်အဲ့ဒါလိုနဲ့ပဲရုပ်ရှင်ယုံတွေပြောက်ခွဲရပါတယ်နေတယ်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ကအဲ့ဒါတွေကိုပဲကူတော်တို့ဗီလက်မြေကူတော်တို့အဲ့လိုဆံကူတော်တို့လုပ်ပြီးတော့ရုပ်ရှင်ယုံဆိုတာသဘောတော့ပဲကျန်ပါတော့တယ်ဒီဘွဲမှာရုပ်ရှင်ယုံအဆောက်အုံတွေကိုထိန်းသိမ်းဖို့အတွက် American တပ်အမတ်မြန်မာရုပ်ရှင်လောကသားတွေနဲ့ရန်ကုန်မြို့ပြထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့တို့တက်ရောက်ဆွေးနွေးကြတာဖြစ်ပါတယ်။လက်ရှိချိန်မှာတော့ဝယ်စီယာရုပ်ရှင်ရုံကသာအမေရိကန်တန်ယုံအကူအညီနဲ့ပြင်ဆင်နိုင်ခဲ့တာဖြစ်ပါတယ်။ကျွန်တော်ဇီယာကရန်ကုန်မြို့ပေါ်မှာခြံရစ်တဲ့ရုပ်ရှင်ရုံတည်တံ့ဆောက်တဲ့အဆောက်အုံတွေထဲမှာဟိုကတက္ကသိုလ်အရင်ဆုံးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရန်ကုန်မြို့ပြလူမှုဘဝအတွက်အရေးပါခဲ့တဲ့အဆောက်အုံလို့ကျွန်တော်တို့ကတော့ပြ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 မယ်ဆိုရင်ပြပြနိုင်အောင်လုပ်ပြပြခဲ့အဲ့အချိန်မှာဒီ American Thematic Direct ကိုရှယ်ကဒီအဆောက်အုံအင်တာနက်စိတ်ဝင်စားတဲ့အတွက်ကြောင့်မလို့သူကအဆင်ပြေအောင်ပေါ့ကြားတဲ့မှာဆက်တွေ့စီစဉ်ပေးတဲ့နေရာပေါ့ရုပ်ရှင်ရုံဓာတ်ပုံတွေကိုပြသခဲ့တဲ့ Phillp Jablon ကတော့သမိုင်းဝင်ရုပ်ရှင်ရုံတွေဟာသမိုင်းရည်ကြီးမှုပြရုပ်ဖြစ်တဲ့အတွက်When we lose these buildings, we lose a piece of our heritage, our collective. မယုတ်ရှင်ုံတွေပျောက်ကွယ်ဆုံးရှုံးလာဟာနိုင်ငံရဲ့အထင်ကရအမှုမှုတွေကိုဆုံးရှုံးလိုက်တာပဲဖြစ်ပါတယ်။ယုတ်ရှင်ုံတွေကနိုင်ငံသားတွေရဲ့ယဉ်ကျေးမှုပြကရုပ်တွေလည်းဖြစ်တဲ့အတွက်အကျိုးမြတ်အဓိကမထားတဲ့အဖွဲ့တွေကတာဝန်ယူဖို့လိုပါတယ်။ရင်းနှီးတဲ့ကုမ္ပဏီတွေကတော့ဒီအဆောက်အဦတွေကိုထိန်းသိမ်းရင်းအကျိုးမြတ်ခွင့်လန်းတွေကိုရှာဖွေရမှာဖြစ်ပါတယ်။